တနိုင်ငံလုံးအခြေအနေကိုကျွန်တော်တို့သုံးသပ်ရတော့မယ်အနေအထားတစ်ခုကိုကျွန်တော်ပြောမယ်เนาะအဲ့တော့တနိုင်ငံလုံးအခြေအနေကိုကျွန်တော်သုံးသပ်ပြီးတော့မှပြောမှာအဲ့တော့ဝင်လာပါအားလုံးအဲ့တော့နေတင်ညမှာပေးအစ်ကနေကျွန်တော်တို့ကြိုးဆိုတယ်เนาะတတိယမြောက်နေတင်ညမှာပေးအစ်ဖြစ်တယ်ဟုတ်ပြီလားအဲ့တော့တတိယမြောက်နေတင်ညမှာပေးအစ်ကိုလည်းကျွန်တော်တို့ C-Fast Follower လေးလှုပ်ထားပေးကြပါအခု129ယောက်ဝင်လာတယ်ဗျာ129ယောက်133ယောက်เนาะ133ယောက်ကကျွန်တော်တို့ Like and Share Follower လေးကျွန်တော်တို့လောက်ထားပေးထားကြပါเนาะကြိုက်တဲ့ group တွေကို share ပေးပါကြိုက်တဲ့အတိုင်းဝိုင်းကို share လို့ရပါတယ်เนาะဟုတ်ပြီလားအဲ့တော့ကြိုက်တဲ့ group တွေကို share ပေးပါကြိုက်တဲ့အတိုင်းဝိုင်းကို share ပေးပါအခု143ယောက်ကျေးဇူးတင်ပါတယ်143ယောက်မင်္ဂလာပါ148ယောက်မင်္ဂလာပါနေလိုက်ခင်ပါ150ပြည့်သွားပြီအာ150เนาะအပ်ပြီးနေတယ် okay အဲ့တော့159ယောက်မင်္ဂလာပါเนาะ159ယောက်156ယောက်မင်္ဂလာပါဝင်လာတဲ့သူတွေအားလုံးတယောက်တစ်ချက်စီကျွန်တော်တို့ရှယ်ပေးပါเนาะအဲ့တော့ group တွေတွေကိုကျွန်တော်တို့အများကြီးရှယ်လို့ရတယ်ဒါလေးကတော့ကျွန်တော်နေလက်ခင်အေးအေးလေးနဲ့ကျွန်တော်တို့စကားပြောမလို့တက်လာတာပါအဲ့တော့တက်လာတဲ့အခါမှာလည်းကျွန်တော်တနိုင်ငံလုံးရဲ့မြေပြင်အနေအထားလေးကိုကျွန်တော်တို့သုံးသပ်ဖို့အတွက်တက်လာတာဖြစ်ပါတယ်အဲ့တော့ဒီချိန်ဆိုလို့ရှိရင်တော့များသောအားဖြင့်ဒါကျွန်တော်တို့အဲကိုယ့်အိမ်မှာ coffee တောက်ကြတာတို့เนาะဂျင်းွေးချန်တောက်ကြတာတို့เนาะအဲ့လိုအနားယူနေကြတဲ့အချိန်ပေါ့เนาะအဲ့လိုဖြစ်နိုင်မယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ဒီလိုနားနေတဲ့အချိန်တွေမှာကျွန်တော်ကတော့တနိုင်ရလုံးအချိန်ဒီတိုင်းတောင်ကျွန်တော်တို့သုံးသပ်ဖို့အတွက်ကိုဒါအခုလိုင်းပေါ်တက်လာတာဖြစ်ပါတယ်အဲ့တော့အားလုံး169ယောက်ရှိပြီ166ယောက်နော်166ယောက်ရှိနေတဲ့183ယောက်အဲများပြီနော်အဲနေတိမြန်မာဘာဖြစ်ဖြစ်ဒီနေ့မိုးရင်ဒီနေ့လူဖြစ်တယ်လို့ပြောတာပဲကျွန်တော်တို့ပြောပြီးသားကျွန်တော်တို့အဖွဲ့သားတွေကဘယ်လောက်ထိညီညွတ်လဲဆိုလို့ရှင်ဒီနေ့မိုးရင်ဒီနေ့လူဖြစ်တယ်ပြောချင်တာပြည်သူလူထုကဒီနေ့မွေးဖွားလိုက်တဲ့ပုံစံတွေဒီနေ့လူဖြစ်တယ်။အကြမ်းဖက်စစ်ကောင်စီကဒီနေ့မွေးရင်ဒီနေ့လူမဖြစ်တော့ဘူး။အဲ့ဒါသိကြလား။အကြမ်းဖက်စစ်ကောင်စီအဖွဲ့တွေကဒီနေ့မွေးရင်ဒီနေ့လူမဖြစ်တော့ဘူး။နော်။ပြည်သူလူထုကဒီနေ့မွေးရင်ဒီနေ့လူဖြစ်တဲ့ခေရောက်ပါ ਈ ။နော်။အဲ့တော့အကြမ်းဖက်စစ်ကောင်စီကပြည်သူနဲ့ပတ်သက်တဲ့အဲဒါအာဇာနည်တယောက်ကိုသူတို့တွေကအကြမ်းဖက်လိုက်တယ်ဆိုပါစို့။ပြည်သူကလေနောက်ထပ်အယောက်တတောင်းအယောက်တသိန်းပြည်သူကပြန်မွေးနိုင်တယ်ပြန်မွေးနိုင်တယ်ပြည်သူကပြန်ပြီးတော့မှမွေးထုတ်ပေးနိုင်တယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကအကြမ်းဖက်မှုတွေပို့ပြီးတော့မှလှုပ်လီကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကအာဇာနည်တွေအများကြီးမွေးနေပဲခစ်ကအလိုရောက်သွားတာအကြမ်းဖက်စစ်ကောင်စီကအကြမ်းဖက်လိုက်တယ်ကဲအာဇာနည်ကြဆုံးသွားတယ်အဲပြည်သူကခတ်တာနောက်ထပ်အယောက်တတောင်းတော့ပြည်သူကအဘလို့ရှုပ်ဆိုမွေးထုတ်လိုက်ပြန်ပြီအဲ့တော့အချမ်းမစစ်ကောင်စီကထောင်သူကသူကအဲ့လိုမျိုးလူစွန့်အားအရင်မျိုးဆိုတင့်မလားဒီအချမ်းမစစ်ကောင်စီအဖွဲ့ဆိုတာဟိုနှစ်ပေါင်း80လောက်လက်ကြောတင်းနေတာမှမဟုတ်တာเนาะသူတို့တွေကလက်ကြောမတင်းခဲ့ဘူးအဲ့သူတို့တွေကအပေါ်ရန်အကြောမျိုးနဲ့ပဲနိုင်ငံကိုအုပ်ချုပ်တာအဲ့တော့ပြည်သူလူထုကကြတော့အဲ့လိုမျိုးမဟုတ်ပြည်သူလူထုကအမြဲတမ်းမွေးထုတ်နေတယ်လူပြည်သူလူထုကမြန်မာနိုင်ငံတံပိုးနားလေတယ်နော်မြန်မာပြည်သူလူထုရဲ့တံပိုးနားလေတယ်နော်အဲ့လိုမျိုးအဲ့တော့ပြည်သူလူထုကပြည်သူလူထုကအမြဲတမ်းအတစ်တော်အရာတွေကိုမွေးထုတ်ပေးနိုင်စွမ်းရှိတယ်နော်အဲ့ဒါပဲအဲ့တော့အကြမ်းမတ်စစ်ကောင်စီနဲ့ပြည်သူလူထုနဲ့ကဘာကွာလဲဆိုလို့ရှင်အကြမ်းမတ်စစ်ကောင်စီတီအမြဲတမ်းရှုံနေတယ်အမြဲတမ်းဗာလေရှုံနေတယ်အခုမြန်မာတနိုင်ငံလုံးအခြေအနေတွေကိုကျွန်တော်တို့သုံးသပ်ပဲကဲကျွန်တော်တို့ကချင်ပြည်နယ်နဲ့ပတ်သက်ပြီးပြောရအောင်ကချင်ပြည်နယ်မှာအကြမ်းဖက်စစ်ကောင်စီစိုးမိုးလို့ရသလားစိုးမိုးလို့ရသလားကချင်ပြည်နယ်မှာအကြမ်းဖက်စစ်ကောင်စီစိုးမိုးလို့ရသလားမရဘူးကချင်ပြည်နယ်တခုလုံးကျွန်တော်ကအလွတ်ပြောနိုင်နေပြီเนาะတနိုင်ငံလုံးရဲ့အကြောင်းအရာလို့ကျွန်တော်ကအလွတ်ပြောနိုင်ပြီဘာကြောင့်လဲဆိုတော့စပီယောအမြဲတမ်းပြောနေတဲ့သူတယောက်ဖြစ်လာတဲ့ခါကျတော့တနိုင်ငံလုံးအတိုင်းတောင်ကျွန်တော်တို့ကစအောင်မကြည့်ပဲနဲ့ကျွန်တော်တို့အလွတ်ပြောတတ်သွားပြီဘာမှမကြည့်ပဲနဲ့ကျွန်တော်တို့အလွတ်ပြောတတ်သွားပြီဒါပြည်သူလူထုတယောက်ပဲเนาะနော်ဒါမှအလွတ်ပြောတတ်သွားပြီပြည်သူတယောက်ကမြန်မာနိုင်ငံအကြောင်းကိုအလွတ်ပြောတတ်သွားပြီနော်အဲ့တော့အားလုံးတက်လာကြပါ229ယောက်ကျွန်တော်တို့ share ပေးလို့ရပါ group တွေကို share ပေးပါမြန်မာတနိုင်ငံလုံးမြေပြင်အနေအထားတွေကိုသုံးသပ်ပေးမယ်နော်ဒီလိုနေ့လည်ချိန်မှာ
ကဲအားလုံးတက်လာပါအားလုံးတက်လာပါကျွန်တော်တို့เนาะအားလုံးတက်လာပါဟုတ်ကဲ့နေ့လယ်ပိုင်းမှာအားတဲ့မိဘညီကိုမမများ226ယောက်เนาะဂျေစုတင်ပါတယ်224ယောက်ဂျေစုတင်ပါတယ်အဲ့တော့ဆွမ်းနာစကားကိုပြန်ပြီးတော့မှကျွန်တော်ပြန်ဆက်မယ်ကချင်ပြည်နယ်ကိုကျွန်တော်တို့သုံးသပ်မယ်ကချင်ပြည်နယ်ကိုသုံးသပ်မယ်ဆိုတော့ကချင်ပြည်နယ်မှာအကြမ်းမတ်စစ်ကောင်စီတီနေရာမရပါဘူးကချင်ပြည်နယ်ကိုအကြမ်းမတ်စစ်ကောင်စီတီလုံးဝအုပ်ချုပ်လို့မရပါဘူးเนาะအဲ့တော့ကချင်ပြည်နယ်မှာအကြမ်းမတ်စစ်ကောင်စီတီကြရှုံးသလားနိုင်သလားဆိုလို့ရှိရင်ကချင်ပြည်နယ်မှာအကြမ်းမတ်စစ်ကောင်စီကြရှုံးပါတယ်เนาะလက်ရှိအနေအထားအရဆိုကချင်ပြည်နယ်မှာအကြမ်းမတ်စစ်ကောင်စီခေါင်းမထောင်နိုင်ဘူးကချင်ပြည်နယ်အနေအထားမှာအကြမ်းမတ်စစ်ကောင်စီတွေအတံမထွက်ရဲဘူးအဲ့တော့လက်ရှိကချင်ပြည်နယ်အနေအထားတတိုင်းလုံးပဲเนาะအကောလို့ဟိုးဘူတာအိုကနေဟိုးအောက်ပတ်တိအာလောကချင်းပြည်နယ်ဒေတာအကုန်လုံးအကုန်လုံးမှာအကြမ်းမတ်စစ်ကောင်စီတွေဒီစစ်ရှုံးပါတယ်နော်စစ်ရှုံးပါတယ်ကဲအောက်ဘက်ဒေတာတွေကိုကျွန်တော်တို့စကိုင်းတိုင်းဒေတာကြီးကိုကျွန်တော်တို့သုံးသက်ကြည့်လိုက်မယ်စကိုင်းတိုင်းဒေတာကြီးကိုကျွန်တော်တို့ကသုံးသက်ကြည့်လိုက်တဲ့အခါကျတော့အကြမ်းမတ်စစ်ကောင်စီတွေဒီစကိုင်းတိုင်းဒေတာမှာပူဆိုးတယ်ပူဆိုးတယ်အကြဆုံးအသေးဆုံးမှုအများဆုံးတော့တိုင်းတိုင်းကိုကျွန်တော်တို့ကအခုကပြောရမယ်ဆိုလို့ရှိရင်စကိုင်းတိုင်းဒေတာကြီးမှာအကြမ်းမတ်စစ်ကောင်စီတွေဒီအချိန်နဲ့မျှသိဆုံးမှုတွေတိုးပွားလာတဲ့တိုင်းတစ်ခုအနေနဲ့ကျွန်တော်တို့အခုတွေ့လာရတယ်เนาะပြီးလို့ရှိရင်စကိုင်းတိုင်းမှာအကြမ်းမတ်စစ်ကောင်စီတွေဒီတို့ကကြွေးကြော်ထားတယ်ဟာငါတို့ဒီစကိုင်းတိုင်းကိုသွားပြီးတော့မှဒီ PDF တွေကုန်မပဲနေပြီးတော့ပြန်လာဘာဖြစ်တယ်ညာဖြစ်တယ်ဆိုသူတို့တွေဘက်ကဟိတ်ဟန်နေနေတိရမှာရှောက်ပြီးအတန်တွေထွက်လာထားကြတာရှိတယ်လက်တွေ့မြင်ပြီးအနေထားမှာစကိုင်းတိုင်းမှာသူတို့ရှုံးနေเนาะရှုံးနေကဲကချင်ပြည်နယ်သုံးသက်ပြီးသွားပြီးစကိုင်းတိုင်းသုံးသက်နေတယ်စကိုင်းတိုင်းမှာအကြမ်းမတ်စစ်ကောင်စီရှုံးနေတခါဘရီဒါမိုင်းအလုံးလိုက်မိလိုက်လို့ရှင်သူတို့ဘက်က30 40 50အဲ့လိုတေးတာစကိုင်းတိုင်းမှာနော်စကိုင်းတိုင်းမှာသူတို့အဲ့လိုတေးတာလေနော်စကိုင်းတိုင်းလို့ပြောလိုက်တဲ့ခါမှာဟိုအောက်ဘက်ကကတာတို့ကောလင်းတို့အောက်ဘက်တွေဆက်စင်းပဲစကိုင်းတိုင်းဒေသကြီးတွေပင်လယ်ဘူးတို့ဟာလားနော်မြန်အကုန်လုံးအားလုံးကျွန်တော်တို့ပြန်ပြီးတုံးသက်ကြည့်လိုက်လို့ရှိရင်အကြမ်းမတ်စစ်ကောင်စီတွေအကြအစုံအများဆုံးတော့တိုင်းတိုင်းနဲ့မှာစကိုင်းတိုင်းပါလာတယ်။အဲစကိုင်းနဲ့ကအမှန်တမ်းပြောရမယ်ဆိုလို့ရှိရင်တော့ဒါ NUG ရဲ့နေမြေဖြစ်နေပြီ။ကျွန်တော်တို့ပြည်သူလူထုရဲ့နေမြေဖြစ်နေပြီစကိုင်းတိုင်းက။ကဲဒီလားနေပြီးတော့စပြီးတော့မှစကိုင်းတိုင်းမှာကဲဒီလားဆိုတော့ဒီတလာပိုင်းတော့ကနေစမယ်အနေထားတော့ရှိတော့ပါနော်။စကိုင်းတိုင်းကိုဝင်ထွက်သွားလာတဲ့ကုန်ပစ္စည်းတွေမှတ်သမျှ NUG ကိုအခွန်ဆောင်အောင်ပါ။အခွန်ဆောင်အောင်ပါနော်တော်ပြီလေစကိုင်းတိုင်းကိုဝင်ထွက်သွားတာဟာလေအားလုံးအကုန်လုံးကဒေတာကောက်ွယ်ပြီး PDF တွေအကုန်ပြန်သိမ့်ပတ်လိုက်ပြီသိမ့်ပတ်လိုက်ပြီသိမ့်ပိုက်နိုင်ခွင့်ရှိတယ်ဗျာသိမ့်ပိုက်နိုင်ခွင့်ကိုရှိတာအခုကလည်းသိမ့်ပိုက်ထားလိုက်ပြီစကိုင်းတိုင်းတစ်ခုလုံးဒေတာကောက်ွယ်ပြီး PDF တွေဒီအကြမ်းစစ်ကောင်စီတွေဒီဘလို့မှခေါင်းထောင်းလို့မရထောင်းနိုင်စရာအကြောင်းလဲမရှိဘူးသူတို့ဘလို့မှလှုပ်လို့မရအဲ့တော့စကိုင်းတိုင်းဟာဒီလောက်ကောင်ကနေစပြီးတော့မှဒါကျွန်တော်တို့အောက်ဘက်ကဘလောက်ထိရောင်းရလဲဆိုလို့ရှိရင်စကိုင်းတိုင်းမှာဝင်ထွက်သွားလာတဲ့ကုန်ပစ္စည်းတွေမှတ်တမ်းများအားလုံးရောင်းဝယ်ဖောက်ကားခြင်းမှတ်တမ်းများအားလုံးက NGO ကိုခွန်ဆောင်ရတော့မယ်ဒါပဲအရန်ကောင်းတယ်နော်ဒါအောင်မြင်ခြင်းရဲ့ရလတ်ပဲဗျမိဘပြည်သူများနော်အဲ့တော့ကချင်ပြည်နယ်ကိုကျွန်တော်တို့သုံးသပ်ပေးတယ်ကချင်ပြည်နယ်ကိုသုံးသပ်ပေးတဲ့ခါကျတော့ကချင်ပြည်နယ်မှာလည်းအကြမ်းမတ်စစ်ကောင်စီကခြိမ်းခြားလို့မရဘူးစကိုင်းတိုင်းပို့ဆိုးအကြမ်းမတ်စစ်ကောင်စီတွေဒီဝင်လာတဲ့များစစ်ကားတွေအားလုံးမိုင်းဘရီဒါမိုင်းမိပြီးတော့မှတေးတာပဲအဲ့တော့စကိုင်းတိုင်းမှာလည်းအကြမ်းမတ်စစ်ကောင်စီတွေဒီနေရာမရပါဘူးခင်ဗျာအဲ့တော့စကိုင်းတိုင်းမှာလည်းဒီအကြမ်းမတ်စစ်ကောင်စီအုပ်စုအဖွဲ့တွေဒီကြဆုံးမာတယ်အဲ့တော့စကိုင်းတိုင်းမှာလည်းသူတို့မရကဲโอเคချင်းပြည်နယ်ကိုကျွန်တော်တို့သုံးသပ်ရအောင်ချင်းပြည်နယ်မှာလည်းအကြမ်းမတ်စစ်ကောင်စီတွေဒီနေရာရသလားချင်းပြည်နယ်မှာလည်းအကြမ်းမတ်စစ်ကောင်စီတွေဒီနေရာမရပါဘူးမင်းတက်မှာပဲကြည့်မလားကလေးမျိုးမှာပဲကြည်မလားကျွန်တော်တို့တွေကြည်လိုက်မယ်ဆိုလို့ရှိရင် ID အကြမ်းမတ်စစ်ကောင်စီကိုချင်းပြည်နယ်က CDF တို့เนาะတကယ်ပြည်သူ့ကာကွယ်တပ်တွေအားလုံးဝိုင်းဝန်းပြီးတော့မှစော်နေကြတာကိုတွေ့ရတယ်အဲ့တော့ချင်းပြည်နယ်မှာလည်းအကြမ်းမတ်စစ်ကောင်စီရဲ့နေရာမြောက်အဲ့တော့ကချင်းစကိုင်းတိုင်းချင်းပြည်နယ်ကျွန်တော်တို့အခု၃ခုပဲကြည်လိုက်အကြမ်းမတ်စစ်ကောင်စီနေရာချလို့ကိုမရမြေပြင်အနေထားမှာလည်းမနိုင်ဘူးလုံးဝမနိုင်ဘူးသူတို့ခြေချလို့လည်းရလာဆိုတော့လည်းခြေချလို့လည်းလုံးဝသူတို့မရအဲ့တော့မိဘပြည်သူများ
ကချင်ပြည်နယ်ကလည်းပြည်သူပိုင်ဖြစ်နေပြီစကိုင်းတိုင်းကလည်းပြည်သူပိုင်ဖြစ်နေပြီချင်းပြည်နယ်ကလည်းပြည်သူအုပ်ချုပ်ရေးပိုင်ဖြစ်နေပြီနော်သူတို့ဘလောက်ပဲစော်အော်စော်အခုကလေးမျိုးမှာဆိုလို့ရှိရင်သူတို့ဒီအချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အထက်ပိုင်းကလူတွေမနေရတော့ဘူးဟက်စကီနဲ့လာတဲ့သွားလိုက်လေးနဲ့လာတဲ့သွားလိုက်အဲ့လိုမျိုးနဲ့ပဲလာတဲ့သွားလာတဲ့သွားပြီးတော့သူတို့ကြွနေတာပဲထွက်ပြေးနေရတယ်မနေရတော့ဘူးဘာဖြစ်လို့သူတို့မနေရကြတာလဲဆိုလို့ရှိရင်ပြည်သူအုပ်ချုပ်ရေးဖြစ်နေလို့နော်ပြည်သူအုပ်ချုပ်ရေးဖြစ်သွားပြီအကောလုံးကအဲ့ဒီဘက်တွေအခုဆိုလို့ရှင်ဒါဒီ2020နှစ်နှစ်မှာကဲဘာတွေဖြစ်လာနိုင်တယ်လဲဆိုလို့ရှင်ကချင်ပြည်နယ်ပြည်သူအုပ်ချုပ်ရေးပဲစကိုင်းတိုင်းတောက်လျှောက်ကတားဟိုဘက်အထက်ပိုင်းကွန်လင်းအကုတ်ပါမယ်ဗျာအဲ့တော့ပြည်သူအုပ်ချုပ်ရေးပဲနော်အဲ့တော့ဟိုဟာပေါ့အဲဗာလဲဒီချင်းပြည်နယ်ဆိုလို့ရှင်လေဒါပြည်သူအုပ်ချုပ်ရေးပဲအကောလုံးပါနေပြီအဲ့ဒီအတိုင်းကိုတွားနေပြီမိဘပြည်သူများကြီးเนาะအဲ့တော့ပြောင်းလဲမှုတွေပြောင်းလဲမှုတွေပြောင်းလဲမှုတွေက flow တွေကတက်လာတယ်ပြည်သူလူထုရဲ့ပြောင်းလဲမှုတွေကတက်လာပြီပြည်သူလူထုရဲ့ဥဆောင်မှုတွေကတက်လာပြီเนาะအဲ့တော့ပြည်သူကအဆအဆရရဥဆောင်နိုင်နေပြီအဲ့တော့စကိုင်းတိုင်းအာကချင်ပြည်နယ်စကိုင်းတိုင်းချင်းပြည်နယ်အကြမ်းဖက်စစ်ကောင်စီခြေချခြင်းမအောင်မြင်ပါဘူးနောက်မန္တလေးမြို့မန္တလေးတိုင်းကိုကျွန်တော်တို့ကြည့်ရမန္တလေးတိုင်းကိုကျွန်တော်တို့ကြည့်တဲ့အခါကျတော့မန္တလေးတိုင်းကိုကျွန်တော်တို့ကြည့်တဲ့အခါကျလို့ချင်းမန္တလေးတိုင်းမှာလည်းအကြမ်းမတ်စစ်ကောင်စီတွေဒီခြေချမှုမအောင်မြင်ပါဘူး။ဒါပုံမှန်လည်းပြောရမယ်ဆိုလို့ချင်းသူတို့ရဲ့အကြမ်းမတ်စစ်ကောင်စီထောက်တိုင်နေအကုန်ဖြိုခမ်းရတာပဲ။ပြူစော်တီတွေလားဖြိုခမ်းရတာပဲ။အကြမ်းမတ်စစ်ကောင်စီစစ်သားတွေလားဖြိုခမ်းရတာပဲ။သူကဒီလိုမျိုးလေမန္တလေးမြို့ဆိုတာလည်းဒါပြည်သူလူထုအတွက်တည်တည်လေးပဲ။တည်တည်လေးပဲ။မန္တလေးတမျိုးလုံးမှာပြည်သူလူထုမျက်လုံးတွေရွေးရှိတယ်။နော် CCTV တွေထပ်ပြည်သူလူထုရဲ့မျက်လုံးကပို့ပြီးတော့မှနှိမ့်မြန်တယ်ဖြက်လက်တယ်။ပြည်သူမျက်လုံးကပို့ပြီးတော့မှမြန်တယ်။နော်အဲ့ပြည်သူကမှတ်ထားမိတာဒီကောင်ကဘာဒီကောင်ကဘာဒီကောင်ကဘာအဲ့တော့ပြည်သူလူထုအားလုံးကသတင်းပေးပြီးတော့မှအကြမ်းမတ်စစ်ကောင်စီရဲ့အားလုံးထောက်တန်ကြီးကိုဖြိုတာပေါ့။အကြမ်းမတ်စစ်ကောင်စီတွေဒီမန္တလေးမြို့တမျိုးလုံးမှာလည်းသူတို့တွေဒီခြေချလို့မရအောင်အောင်မြင်လားဆိုတော့လေမအောင်မြင်ဘူးအဲ့တော့အကြမ်းမတ်စစ်ကောင်စီထောက်တိုင်နေအားလုံးမန္တလေးမြို့မှာရှိနေတဲ့ဗုံမှုဖြစ်ခဲ့တယ်ဆိုတဲ့ပုံကိုယ်တွေမန္တလေးမြို့မှာနေရလားဆိုမနေရတော့ဘူးမန္တလေးမြို့မှာအခုဆိုလို့ရှိရင်ဗုံမှုတို့ဘာတို့ညာတို့တချို့ပိုးတဲ့တိုက်လုပ်ငန်းတွေပါလေလုပ်နေတဲ့ပုံကိုယ်တွေအခုသူတို့လည်းပြေးနေရပြီလေသူတို့အိမ်တွေပါလေချိတ်ပိတ်ပြီးပြေးနေရပြီမနေရဘူးတော့ဘာဆိုပြည်သူကမှတ်ထားတယ်အဲ့ဒီတူအပါတူအပါတော့အကောလုံးမှတ်ထားဖြစ်တဲ့ကြောင့်အခုမန္တလေးမြို့ပေါ်မှာအဲ့လိုမျိုးဘုံမှုဖြစ်ခဲ့တဲ့ပုံကိုယ်လေးရွှေဖိုးတဲ့တိုက်တင်နောက်ဘက်မှာလောက်ကင်နေတဲ့ပုံကိုယ်လေးအားလုံးကသူတို့စိုင်နေရောအိမ်ရောပိတ်ပြီးပြေးနေရတယ်နော်အဲ့တော့မန္တလေးမြို့မှာလည်းသူတို့မအောင်မြင်ဘူးအဲ့မန္တလေးမြို့မှာရှိနေတဲ့ပြည်သူလူထုကလည်းထောက်ထောက်ကိုကြည့်နေတယ်ထောက်ထောက်ကိုကြည့်နေတဲ့ခါကျတော့ဒီအကြမ်းမတ်စစ်ကောင်စီရဲ့ထောက်တိုင်တွေတပြည်ပြည်တပြည်ပြည်နဲ့အခုဆိုလို့ရှိရင်မန္တလေးမြို့မှာလည်းဖြိုခွင်းလာတယ်လို့မန္တလေးတိုင်းမြင်းငယ်တို့နောက်ပြီးတော့မှဒီမုံရွာတို့ဘာလို့အကောလုံးတောက်လျှောက်ဖြိုတာပဲဒီအကြမ်းမတ်စစ်ကောင်စီအဖွဲ့တွေကိုနော်တွားမယ်ဆိုပြောရမယ်ဆိုလို့ရှိရင်တော့ပြည်သူရဲ့မျက်လုံးကတောက်လျှောက်ကိုရှိနေတာတောက်လျှောက်ကိုရှိနေတဲ့အခါကျတော့သူတို့မအောင်မြင်ဘူးအဲ့တော့မန္တလေးတိုင်းမှာလည်းကျွန်တော်တို့ကအနှိမ့်ချုပ်ပြန်ပြောကြည့်လိုက်မယ်ဆိုလို့ရှိရင်အကြမ်းမတ်စစ်ကောင်စီဒီလုံးဝမအောင်မြင်နိုင်ပါဘူးအရေးတော်ပုံကအောင်နေအဲ့တော့ဆွမ်းနာကျွန်တော်ပြန်ပြောမယ်ကချင်ပြည်နယ်ပြည်သူနဲ့ပတ်သက်တဲ့ပြည်နယ်ဖြစ်နေပြီစကိုင်းတိုင်းပြည်သူနဲ့ပတ်သက်တဲ့အတိုင်းလုံးဝကိုဖြစ်နေတဲ့အပြင်ကိုဒီ2020နဲ့2020နဲ့နှစ်ဆိုလို့ရှိရင်ကျွန်တော်တို့ NUG အစိုးရကိုကျွန်တော်တို့အခွန်ဆောင်တဲ့လမ်းစဉ်တွေအဲ့ဒီမှာပို့ပြီးတော့มาဖြစ်လာနိုင်မယ်เนาะအောင်မြင်မှုပေါ့เนาะဒါတွေကပြီးတော့ကျွန်တော်တို့ဒီချင်းပြည်နယ်တို့ဆိုလို့ရှိရင်ဒါလုံးဝကိုအကြမ်းမတ်စစ်ကောင်စီတွေဒီလုံးဝကြဆုံးတဲ့ဒေတာတွေဖြစ်နေပြီเนาะအဲ့လိုမျိုးမနောက်မန္တလေးတိုင်းမုံရွာတို့เนาะမုံရွာတော့ဟိုကစကိုင်းထဲမှာပါသွားပြီဆိုတော့ထားလိုက်ပါတော့เนาะအဲဒီမန္တလေးတိုင်းတို့ဆိုလို့ရှင်ဟာတောက်လျှောက်တောက်လျှောက်အခုဆိုလို့ရှင်ဖြိုးတာတောက်လျှောက်ကိုဖြိုးလာတဲ့ခါမှာအကြီးကြီးတွေပဲဖြိုးလာအကြမ်းစစ်ကောင်စီရဲ့ထောက်တိုင်နေထောက်တိုင်နေအခုအကြမ်းစစ်ကောင်စီတွေနဲ့ပတ်သက်တဲ့ပုံကိုယ်တွေကယူချားတဲ့ကိုမတော်ရဲတော့လောက်တဲ့အထီးအောင်သူတို့တွေကကြောက်ရွံ့မှုတုံ့လုံးမှုစိုးရိမ်မှုတွေနဲ့သူတို့တွေဒီလွှမ်းမိုးနေပါတယ်เนาะလွှမ်းမိုးနေပါတယ်အဲ့ဒါကိုပဲကျွန်တော်ကဒါတစ်ခါတလဲလဲပြောမယ်เนาะအဲ့တော့အကြမ်းစစ်ကောင်စီထောက်တိုင်နေဒီအချိန်တိုင်းအချိန်တိုင်းကျွန်တော်တို့မြန်မာနိုင်ငံမှာလူပေါင်းဝါလို့မြောက်အ
အဲ့ဒါကျွန်တော်မြန်မာနိုင်ငံအထက်ပိုင်းအနေနဲ့တုံ့ပြန်ကြည့်လိုက်တဲ့အခါမှာမြန်မာနိုင်ငံအထက်ပိုင်းတည်ပြည်သူရဲ့အုပ်ချုပ်မှုလက်အောက်ထဲမှာလုံးလုံးကိုကြားရောက်သွားပါပြီ။ဒါပြောချင်တာတော့မြန်မာနိုင်ငံအထက်ပိုင်းပြည်သူအုပ်ချုပ်ရေးကိုကြားရောက်နေပြီ။အဲ့တော့အပန်းကျွန်တော်တို့ဆက်လက်ပြီးတော့မှကျွန်တော်တို့စီမီကျွန်တော်တို့ကြည့်မယ်။ကြည့်မယ်ဆိုလို့ရှိရင်တောင်ကူနည်းနည်းအတန်တိတ်တယ်။တောင်ကူတို့ပါတော့နော်နည်းနည်းအတန်တိတ်တာတွေပါရှိရဲ။အဲပြင်မနာတို့နော်နေပြည်တော်တို့นี่เออถ้าไดแม้อตันตึกตัวญาเลยเว้ยปิดูเนี่ยปัดตัดได้ปิดูกากวยตะพွဲดิก็တော့နေရာတိုင်းမှာជីဆူထားတာကိုရှိတယ်အဲ့လိုမျိုးနောက်ပြတ်မှာကျွန်တော်တို့ဒီအနောက်ဘက်ပေါ့เนาะမကွေးဘက်ဒေသချမ်းတွေပါလीကျွန်တော်တို့ပြန်လည်ပြီးတုံ့တက်ပြီးကြည့်လိုက်တဲ့အခါမှာလဲပြည်သူကပဲအဆတ်ဆတ်အရရာကိုဥဆောင်ထားတာကိုတွေ့ရတဲ့အတွက်ကြောင့်เนาะအဲ့ဒါတော့အဲ့ဒါလည်းအားရတယ်အဲ့ဒါလည်းအားရတယ်အဲ့လိုနေပြည်တော်ရဲ့အရှိတ်တွေကိုကြည့်မယ်ဆိုလို့ရှိရင်လဲကျွန်တော်တို့ PDF တွေကြီးပဲနေပြည်တော်ရဲ့အနောက်ဘက်ကိုကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပဲကြီးစုထားတာပဲ။နောက်အောက်ဘက်ကိုကျွန်တော်ဆက်ဆင်းလိုက်မယ်ဆိုလို့ရှိရင်လည်းဘကူတိုင်းလည်းအဲ့လိုပဲ။အဲ့ဒေတာတွေတောက်လျှောက်ပြည်သူနဲ့ပတ်သက်တဲ့ဟာတွေပဲ။နော်။တနင်္လာရီတိုင်းကိုစိုးတနင်္လာရီတိုင်းကပြည်သူနဲ့ပတ်သက်တဲ့ဟာတွေကအကုန်လုံးနေရာတိုင်းမှာလို့ကြီးစုထားတဲ့တနင်္လာရီတိုင်းဒေတာကြီးဖြစ်နေပြီ။အဲ့တော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်ဒီတကြော့မှာမဲနဲ့တဲ့အနိုင်ပြတာမဟုတ်ပဲနဲ့သိရမလား။အကြမ်းမတ်စစ်ကောင်စီကိုตัวลั่นๆเนี่ยโกริโอเซ็งขอราบ่เนาะง่ามาลั่นๆရှိတယ်ငါလုံးလုံးလို့ရတယ်ဆိုတော့ပုံစံမျိုးเนี่ยပြည်သူကိုဆင်ခေါ်ထားတဲ့ဒီအကြမ်းမတ်စစ်ကောင်စီကိုကျွန်တော်တို့ပြည်သူလူထုကတခါလဲလั่นๆเนี่ยပါတခါလဲပြန်ပြီးတော့มาအနိုင်နဲ့ပြန်ပြီးပိုင်းပြနိုင်တဲ့အနေထားတစ်ခုပြန်ရောက်သွားတယ်အဲ့တော့ပြည်သူလူထုကမဲစနစ်မှာလဲကြီးမယ်ဆိုလို့ရှင်တနိုင်ငံလုံးနှီးရမယ်ကဲဒီအကြမ်းမတ်စစ်ကောင်စီကိုတော်လန်တဲ့စနစ်မှာကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှင်လဲတနိုင်ငံလုံးကနှီးတာပဲနှီးတာပဲนี่เนี่ยล่ะเว้ยเอ้ออาจารย์มัสสิกกองซีอ่ะบลูเว้ยปิดูหลุดุโกบาเนี่ยเว้ยอาซัสซันปิดูก็นายน่ะเว้ยอะกูอาจารย์มัสสิกกองซีเปียตะละอถ้วยมาเว้ยตะยิงลีนหลองปยုတ်ตัวเลยอ่ะล่ะปิดูหลุดุตีล่ะตะละอถ้วยมาเว้ยอาจารย์มัสสิกกองซีอ่ะตะยิงลีนซาหลองกูปยုတ်ตัวเลยถ้าตะละอถ้วยมาเว้ยฉันก็เปลี่ยนชุบไปดาว่ะเนาะเออตะยิงลีนซาหลองปยုတ်ตัวเนี่ยดิอาจารย์มัสสิกกองซีนี่ดิชิสัตว์โดมล่ะကျွန်တော်တို့မင်းညတော့သုံးသက်တယ်လို့ပဲသူတို့နောက်ထပ်6လထပ်တွန်းရင်သူတို့ပဲပူတည်မှာသူတို့ပဲပူကြဆုံးမှာသူတို့ပဲရှုံနေမှုတွေအများကြီးနဲ့ပြန်ရင်ဆိုင်ရမှာသူတို့နောက်ထပ်တစ်နှစ်ထပ်တွန်းလာလားသူတို့ပဲကြဆုံးမှုတွေနေနဲ့ဒီပူရင်ဆိုင်ရမှာသူတို့အတွက်ပဲအဲ့တော့သူတို့တွေကသူတို့မိုင်ရဲဆန်ပြီးတော့မှຫນွေဥတော်လည်းကိုဆက်ပြီးတော့မှဒီအကြမ်းတ်စစ်ကောင်စီတီးပြီးသူလက်ထဲကိုအာဏာမအပ်တွေ့ရတော့သူတို့ပဲရှုံခြင်းမလားရှုံနေမှာပဲပြည်သူကတော့နိုင်နေပါပဲအချမ်းမတ်စစ်ကောင်စီကဒီနေ့ဒီချိန်အထိနိုင်ငံဘက်မှာမရက်တည်သေးဘူးပြည်သူလူထုဘက်မှာမရက်တည်သေးဘူးသူတို့ကပြောလိုက်ပြည်သူသာပြောနေတာသူ့ရဲ့စိတ်ကသူ့ရဲ့မိခိုထားတဲ့တရုတ်ကွန်မြူနီဘက်မှာအပြေအဝရက်တည်ပြီးသားသူ့ရဲ့စိတ်ကရုရှားကွန်မြူနီဘက်မှာသူကရက်တည်ပြီးသားပါစက်ကလာသူကပြည်သူပါဆိုပြီးသူကပြောနေသူ့ရဲ့တကယ့်ရဲ့အတွင်းစိတ်သဘောထားကတရုတ်ကွန်မြူနီကိုသူအားကိုးထားတယ်ရုရှားကွန်မြူနီကိုသူအားကိုးထားတယ်။ဒါသူ့ရဲ့လက်တွေ့အမြင်ပြင်အနေထားကိုကျွန်တော်တို့ကသုံးသပ်လိုက်သဘောပေါက်တယ်။ဗစက်ပြားသူကပြည်သူသာအော်နေတာ။တနိုင်ကလုံးနဲ့ပတ်သက်တဲ့ပြီးတော့မှကျွန်တော်တို့ graphic ဆွဲကြည့်လိုက်တဲ့အခါကျရင်မင်းရောက်လိုက်ပဲမှာဘာပြည်သူမှမရက်တည်ဘူး။ဘယ်ပြည်သူမှလည်းမရက်တည်ဘူး။မင်းရောက်လိုက်ပဲမှာရက်တည်တာဆိုလို့ကပ်ဖားညှက်စားဘောစားဘောမလေးတွေပဲ။နော်သူ့ဘက်မှာရက်တည်ကြတာလေ။နောက်အခုတို့သတင်းစာရှင်းလင်းပွဲလုပ်ကြတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲလုပ်တဲ့အခါကအဆင့်တန်းလည်းမရှိပါဘူးအမှန်တမ်းပြောပြအဆင့်တန်းမရှိဘူးเนาะတို့ကတို့ဇက်တိုက်ပြီးတော့မှတို့လှုပ်တဲ့သတင်းစာရှင်းလင်းပွဲအခုစုံမဲလုံးသတင်းစာရှင်းလင်းပွဲတစ်ခုလှုပ်တယ်ညော့နေရတာပြောနေရတာပြောနေရတာပြောနေရဒီမေကိုမေနေရဒီမေကိုမေအကုန်ဇက်တိုက်တာပြီးသားအကုန်ဇက်တိုက်တာပြီးသားเนาะ NLD လက်ထက်တုန်းကလို့အကောလုံးသတင်းစာမီဒီယာသမားတွေအကောလုံးကလာပြီးမေးလို့ရှင်စုံမဲလုံးကဟိုအဖြစ်မယ်ဂျွန်းအောင်ပြန်သွားအောင်မယ်ဘာကြောင့်လဲအသိမီးရလေနော်ဒီမေခွန်းတွေကဒီမေခွန်းတွေအဲ့လိုမျိုးမေခွန်းတွေပြည်သူတွေနဲ့ပတ်သက်တဲ့မေခွန်းတွေကပြည်သူ့ဘက်မှာယက်တီမှာဖြေနိုင်တာပြည်သူ့ဘက်မှာမယက်တီထားတဲ့သူတွေကမဖြေနိုင်ဘူးဒီအချမ်းမတ်စစ်ကောင်စီအုပ်စုတွေကပြည်သူနဲ့ပတ်သက်ပြီးတော့မှမယက်တီထားတဲ့အတွက်ကြောင့်မီဒီယာတွေအားစမီဒီယာတွေလောက်ထားတယ်အဲ့တော့သူတို့ဇက်တိုက်ထားတဲ့ပုဂ္ဂိုလ်တွေကြီးပဲဘလို့ကလမန်ထုံးမယ်နော်ဘလို့ဇက်တိုက်မယ်နော်ဘလို့လုံးမယ်နော်အဲ့တော့သူတို့ရဲ့ဒီတရင်ဟိုစစ်ရှင်းလင်းပွဲကိုကြည့်လိုက်လို့ရှင်အကောင်လုံးကဂျင်းနေပြီပဲဂျင်းနေပြီပဲအဲ့လိုမျိုးမိုးရင်ကစားပြီးသွားပါပြီမိုးရင်ကစားပြီးသွားပြီနော်
မွေးငါအများကြီးပါပဲဒီနေ့အဲ့တော့ဂျင်းနေပဲပေါ့နော်အဲသူတို့တွေရဲ့သဘောတဘာဝဂျင်းတဲ့ဖို့ပဲအဲ့ဒါကိုပဲသူတို့တွေကနေပြီးမှအာယုံစိုက်နေကြတာအဲ့တော့နောက်ဆုံးကြတော့သူတို့လူအချင်းချင်းဂျင်းတဲ့အိမ်နဲ့သူတို့လူအချင်းချင်းနဲ့သူတို့ပြန်တည်ကြပါလိမ့်မယ်မကြပါဘူးအခုမြန်မာနိုင်ငံမှာကဘာလဲဆိုလို့ချင်းသူတို့အချင်းချင်းပြန်ပြီးတိုက်ခိုက်ကြပါလိမ့်မယ်เนาะอคุဆိုလို့ရှင်ကျွန်တော်တို့ကတနိုင်ရလုံးကပြည်သူဟွာတွေပဲလွှမ်းမိုးထားရည်လေအခုရှေ့သူတို့ရှေ့ဆက်ပြီးတော့มาရှေ့တန်းတော့လေခမ ्या ကြီးတော့ပါလားအဲ့လိုပြန်ခံပြောလာမယ်ပုံကိုယ်တွေပေါ်လာလိမ့်မယ်ခမ ्या ကြီးတော့ပါလားတက်လောက်ဒီဗျာတက်လောက်ဒီကျုပ်တို့တည်နေရတာကျုပ်တို့အသက်ကိုခမ ्या တို့ဘာကြီးလဲဆိုပြီးတော့ပြန်ပြောလာကြပါလိမ့်မယ်သူတို့လူအချင်းချင်းတွေကပဲပြဿနာတွေပုံပြီးတက်လာကြပါလိမ့်မယ်ဘာကြောင့်လဲဆိုတနိုင်ရလုံးကပြည်သူချင်းရာတွေကြီးပဲဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်เนาะအဲ့တော့သူတို့ကတော့နေပြည်တော်ထဲကပဲနေပြပြီးတော့မှအောက်ခြေကကောင်းနေလွတ်နေတာပဲအောက်ခြေကလူတွေကသူတို့မှမိမရှိတယ်သူတို့မှကလေးတွေရှိတယ်အဲ့ဒါကြတော့သူတို့တွေကဟိုမစင်စားဘူးเนาะအဲ့တော့အောက်သူတို့အဲ့လိုမျိုးမစင်စားတဲ့ခါကျတော့အောက်ခြေမှာရှိနေတဲ့ရောပေါ်ရပ်ပက်လေးတွေစဉ်းစားကြည့်ပါဒါတွေလဲကိုသားသမီးတွေလို့သဘောထားကြည့်ပါသူတို့မှလည်းသူတို့မိမရှိမယ်သူတို့ကလေးတွေရှိမယ်သူတို့သားသမီးတွေရှိမယ်ဒါပေမဲ့သူတို့အဲ့ဒါကိုမစင်စားဘူးလွတ်တာပဲရှိတယ်အခုကြည့်လေတလားအတွင်းမှာပဲเนาะတန်ရင်လေးရင်စားတော့သူတို့ကပြုတ်နေပြီเนาะရှေ့ရှေ့လျှောက်ကြလို့ရှင်သူတို့ထပ်ပြုတ်မှာပဲအဲ့ဒီတော့ခင်ဗျားတို့တွေအတိအញ្ញံအလင်းတရားနဲ့အတူတူခင်ဗျားတို့တွေအားလုံးကအမဟုတ်ဘူးမျိုးပေါ်မှာခင်ဗျားတို့စိုးနေတာတွေမိုက်နေတာတွေမြင်ပါတယ်မီတာကခင်ဗျားတို့အတင်းအကန်ကောက်တယ်เนาะခလုတ်တစ်ချက်နေတာနဲ့မန္တလေးမြို့မှာဘာသတင်းတွေတက်လာလဲဆိုတော့ကျွန်တော်တို့သိနေတာပဲเนาะခလုတ်တစ်ချက်နေတာနဲ့ရန်ကုန်မှာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘာတွေလုပ်နေလဲသိတာပဲเนาะအဲ့တော့ခင်ဗျားတို့အခွန်မဲကောက်ကောက်အိမ်မဲကောက်ကောက်အဲ့ဒီလူတွေရဲ့အသက်ကတော့မကြခင်လွင့်ပါပဲလीဘာကြောင့်လဲဆိုပြည်သူကတော့အကုန်လုံးကဒီချိန်မှာ state debt လောက်ပြီးသားဟာလားဓာတ်ပုံရယူထားပြီးသားခင်ဗျားတို့ညာလာပြီးတော့မှအိမ်မှာခုန်ကောက်ခင်ဗျားတို့ဘာမှမပြောထားဘူးအသာလေးပဲပေးလိုက်တခါလေခင်ဗျားတို့ရဲ့အမိနဲ့ခင်ဗျားတို့ရဲ့တာဝန်နဲ့ပြည်သူကအဲ့မှာ safe လုပ်ထားကြပဲခင်ဗျားတို့နောက်ကျောလုံးပါစေလို့ပေါ့အခုတေဆုံးမှုစင်းရင်းတွေကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာလဖေးတောက်နေရင်းနဲ့တည်သွားတာတို့ဈေးလေးတောက်ဝင်နေတည်သွားတာတို့အဲ့ဒါတွေကအဲ့ဒီလက္ခဏာတွေကဘာတွေလဲပြည်သူကခင်ဗျားတို့ကိုထောက်ထောက်ကြည့်နေတာပြည်သူကခင်ဗျားတို့ကိုထောက်ထောက်ကြည့်နေတာအဲ့ဒါကြောင့်ခင်ဗျားတို့ရဲ့တေဆုံးမှုပုံစံတွေကိုကြည့်လိုက်မယ်ဆိုရင်ပြည်သူကလည်းချမင်းစားရေတောက်နဲ့ခင်ဗျားတို့ကိုရှင်းနေတာနော်တော်လန်ယူကိုပြည်သူကဘလောက်ထိကြွန့်ကျင်သွားလဲဆိုရင်ခမင်းစားရေတောက်နဲ့ခင်ဗျားတို့ရှင်းထုတ်နေတာအဲ့ဒါသဘောပေါက်ပြည်သူဘလောက်ထိကြွန့်ကျင်သွားလဲပြည်သူဘလောက်ထိနေမီနေမီဧရိယာစီရေးပေါ့နော်စီရေးဗျူဟာကိုပြည်သူဘလောက်ထိကြွန့်ကျင်သွားလဲဆိုလို့ရှင်ခမင်းစားရေတောက်နဲ့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုဖြိုခွင်းနေတာပြည်သူလူလူနဲ့ပတ်သက်တဲ့အလုပ်တွေမပြတ်ဘူးမပြတ်စရာဘူးပြည်သူကအေးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီထောက်တိုင်နေကိုပြည်သူလူလူကသမင်းစားရေတောက်လေးနဲ့စိန်ကြီးလက်ပြေးလေးခင်ဗျားတို့ကိုရှင်းလင်းသွားနိုင်ပြီ။အဲခင်ဗျားတို့ဆက်ပြီးတော့မှဆက်ပြီးတော့မှခင်ဗျားတို့အာဏာမအပြည်သူလူထုကိုမအပ်ဘူးဆိုလို့ရှိရင်ခင်ဗျားတို့ပဲနေတာမှာ။ဒီချိန်မှာပြည်သူကအဲ့ဒီစကားပြောနိုင်ပြီ။ Okay ခင်ဗျားတို့ကဆက်ပြီးပြည်သူလူထုပေါ်မှာအာဏာမအပ်ဘူးမလား။ခင်ဗျားတို့တိုင်ရင်နေပဲတေးမှာ။ခင်ဗျားတို့တိုင်ရင်နေပဲပြုံးမှာ။ပြည်သူကအဘက်ဘက်ကအကုန်အားသာပြီးသား။အားသာပြီးသားအဲ့တော့ခင်ဗျားတို့တွေပဲတည်မယ်ခင်ဗျားတို့တွေပဲကြာဆုံးမယ်ခင်ဗျားတို့တွေပဲထိမယ်အခုခင်ဗျားတို့အခုခင်ဗျားတို့စစ်သားတွေပေါ့နော်ခင်ဗျားတို့ဒီအကြမ်းစစ်ကောင်စီအောက်ကစစ်သားတွေအများသောအားဖြင့်တည်တယ်ကြာဆုံးတယ်ဆိုတဲ့ဟာတွေအားလုံးဒီအကြမ်းစစ်ကောင်စီအချိန်ဆွဲလို့တည်တာနော်အကြမ်းစစ်ကောင်စီအချိန်ဆွဲလို့တည်တာနော်ဒါပဲ clear တာအခုခင်ဗျားတို့အကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော့ဟိုမျိုးဆက်ကလည်းတုံသွားပြီကဲဘူလောင်းတင်တာမှာဘသူတက်မလဲဘသူမှမရှိတော့ခင်ဗျားတို့စစ်တက်တယ်ဘသူတွေဝင်မလဲဘသူမှမဝင်တော့နော်ရန်ကုန်မန္တလေးဘူရာရုံတွေမှာခင်ဗျားတို့စီယုံကြီးတွေဆင်းနေကြပြီမောင်လေးဘယ်သွားမလို့လဲအမအုံးလေးလိုက်ခဲ့လေအဲဘယ်သွားချင်တာလဲဘာဖြစ်ချင်တာလဲရတယ်အမတို့လုတ်ပေးမယ်လေဘာဖြစ်တယ်ညာဖြစ်တယ်ခင်ဗျားတို့အခုပွဲစားတွေအများကြီးလွတ်ထားတယ်ပြီးလို့ရှိရင်အဲ့ဒီကနေမှတစ်ဆင့်ခင်ဗျားတို့ကလေးစစ်သားတွေခင်ဗျားတို့စူဆောင်းကြီးတွေခင်ဗျားတို့လုတ်မယ်နော်အများကြီးကျွန်တော်တို့ကသိတာပေါ့နော်
အဲ့တော့မန္တလေးဘူရာယုံတွေမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီထောက်တိုင်းပွဲစားတွေအများကြီးရှိတယ်။နေပြည်တော်ဘူရာယုံမှာလည်းအများကြီးရှိတယ်။မော်လမြိုင်ဘူရာယုံမှာလည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီထောက်တိုင်းပွဲစားတွေအများကြီးရှိတယ်။အများကြီးရှိတယ်။နော်ဘာတူလဲမသိဘူးမချီချူလားမသိဘူးเนาะအဲ့လိုမျိုးအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီတောက်တိုင်နေပဲအများကြီးတိမ်မယ်အများကြီးကြဆုံးမယ်အဲ့ဒါအမှန်တရားပဲเนาะအခုဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေကပြည်သူလူထုကအခုမြန်မာနိုင်ငံအကြောင်းပြောရမယ်ဆိုပြည်သူလူထုကတနိုင်ငံလုံးကိုအုံအောင်တယ်ထဲနိုင်တယ်။အဲမြန်မာနိုင်ငံအကြောင်းပြောမယ်ဆိုပြည်သူလူထုကတနိုင်ငံလုံးကိုအုံအောင်တယ်ထဲနိုင်တယ်။မထဲနိုင်တာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီပဲ။အဲ့မှာညံရီအချင်းရပြည်သူလူထုညဘလို့မှသွားရှင်လို့မရ။သွားရှင်လို့မရ။ပြည်သူကမြန်မာနိုင်ငံအကြောင်းပြောလိုက်လို့ရှင်ကချင်ကရားကရင်ချင်းဗမာမုရခိုင်ရတနိုင်ငံလုံးပါတယ်။ပြည်သူတယောက်ကစကားပြောရင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကစကားပြောလိုက်လို့ရှင်ငါတို့တတ်မတော်ပဲပြောလိုက်ငါတို့စစ်ကောင်စီပဲဘာတွေလာပြောလို့ပြောလဲမသိခင်ဗျားတို့အပညာမဲ့တယ်ပေါ့ခင်ဗျားတို့စကားလုံးပြောတာထင်တော့မထင်တာရအောင်ခင်ဗျားတို့အတူအပွင့်အခန့်အလက်တွေယူပြီးတော့မှခင်ဗျားတို့ပြောတဲ့စိုးပုံစကားလုံးတွေအားလုံးဒီအတိတ်ပဲမရှိဘူးပြောတာအခုကျွန်တော်တို့ဒီလိုမျိုးပြောတယ်ဆိုတယ်ဆိုတာကလေမြန်မာနိုင်ငံကိုလေးလာရင်လေးလာရင်လည်းပြောတတ်သွားတာပဲခင်ဗျားတို့ကမြန်မာနိုင်ငံကြတော့ပြန်ပြီးမလေးလာမြန်မာရေးမီတဘောတဘောဝါကြတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအစိုးရတံပိုးမထားဘူးအမျက်ပဲထုတ်တတ်တယ်တံပိုးတော့မထားဘူးတံပိုးထားတာနဲ့အမျက်ထုတ်တာနဲ့မတူးတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကအမျက်ပဲလိုက်ထုတ်တယ်နော်တံပိုးမထားဘူးအဲ့တော့တနိုင်ကလုံးကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတဲ့အုံနောက်တာနေတယ်အခုအုံနောက်ညင်ကျွန်တော်တို့ရှင်ကြည့်လိုက်လို့ရှင်ပြည်သူလူထုကခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီခင်ဗျားတို့ဗိုလ်ချုပ်အတိုင်းဝအလုံးတဲ့ညံရင်ညံသွေးအများကြီးထမြက်ကြတာကိုတွေ့လာရတယ်။ဒါအမှန်တရားပဲ။အမှန်တရားပဲ။ခင်ဗျားတို့စစ်တပ်ထဲမှာနော်အများကြီးခင်ဗျားတို့ကိုထောက်ခံနေတယ်လို့မထင်နဲ့။ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကိုအကုန်လုံးပုံငန်းကျင်နေတာလက်ကိုရားနေတဲ့ကောင်တွေအများကြီးရှိတယ်။အများကြီးရှိတယ်။ခင်ဗျားတို့အသေးဆောင်ရင်ကတ်နေကြတာအခုဒီကိစ္စရင်းနဲ့ပတ်သက်ပြီး။ဘာကြောင့်လဲဆိုတော့တမတော်ကုန်သိခါတွေကြာသွားတယ်။တမတော်ရဲ့တမိုင်းတွေရိုင်းသွားတယ်။ပြလို့ရှိရင်တမရော်နဲ့ပတ်သက်တဲ့ဟိုပါပေါ့ညူဇက်တစ်တွေတုံသွားတယ်မဝင်တော့ဘူးလေမြန်မာနိုင်ငံမှာဒီစစ်တပ်နဲ့ပတ်သက်ပြီးဘယ်ကောင်သွားဝင်မလဲဘာသူမှမဝင်ဘူးအဲ့လောက်ထိဖြစ်သွားတယ်ဆိုတော့ကစဉ်းစားတော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေအားလုံးကညူဇက်လည်းတုံသွားတယ်နောက်ပြီးတော့မှဟိုပြောရမယ်ဆိုလို့ရှိရင်နိုင်ငံမှာရှိနေတဲ့ပြည်သူလူထုအားလုံးရဲ့ယုံကြည်မှုတွေကပပျောက်သွားတယ်ပပျောက်သွားပြီဆိုတော့ခင်ဗျားတို့ဒီဘလို့မှတိဆောက်လို့လဲမရတော့အဲ့တော့ဒီတကြောင်က88နဲ့မတူဆိုတော့အဲ့ဒါကိုပြောချင်တာပေါ့နော်88နဲ့မတူပြီးတော့တခါလဲမဲစင်းနဲ့မကောက်ဘူးကြီးတခါလဲခင်ဗျားတို့ကိုတခါလဲစုံမလိုက်တဲ့စနစ်ကိုရောက်သွားတယ်ခင်ဗျားတို့ပြည်သူလူထုကစုံမခြင်းနေတာညားနေပြီ88တဲ့အခုမှပြည်သူလူထုကအားရပါးရခင်ဗျားတို့ကိုအတူရောအရင်ရောပေါင်းပြီးပြင်းပြီးခင်ဗျားတို့ကိုကောင်းကောင်းစုံမနေတာအဲ့တော့တော့ခင်ဗျားတို့အများကြီးခံရလိမ့်မယ်။ပြည်သူလူထုရဲ့ရိုက်ချက်တွေကပြင်းတယ်။ခင်ဗျားတို့ကြောကော့နေအောင်ခင်ဗျားတို့အကြမ်းစစ်ကောင်စီအုပ်စုတွေခံစားရလိမ့်မယ်။နော်။ဘာကြောင့်လဲဆိုခင်ဗျားတို့88နောက်ပိုင်းခင်ဗျားတို့ကြေးရွာတွေအများကြီးလှန်ခဲ့တယ်။ညီတွေအများကြီးမတရားသိမ်းခဲ့တယ်။ခင်ဗျားတို့အများကြီးပြည်သူလူထုကိုမောင်းထုတ်ခဲ့တဲ့ဇာလန်းတွေလည်းအများကြီးရှိတယ်။နော်။အဲ့တော့ခင်ဗျားတို့လည်းပြည်သူလူထုကမှတ်ထားတယ်။ခင်ဗျားတို့အတူရောအရင်ရောဒီပွဲကြီးကခင်ဗျားတို့အကြမ်းစစ်ကောင်စီတစ်ဖွဲ့လုံးအားလုံးခင်ဗျားတို့အကောလုံးကြိုးကော့နေအောင်ခံစားရမယ်ပွဲကြီးဖြစ်ပါတယ်ခင်ဗျားတို့ကဖြည့်ရှင်းနဲ့နီးလာတော့လွယ်လွယ်လေးပဲဒါပေမဲ့ခင်ဗျားတို့ကပြည်သူနဲ့ရင်ကြားစေရမှာကိုခင်ဗျားတို့အလန့်ဆုံးပြည်သူနဲ့ရင်ကြားမစိတ်ချင်ဘူးပြည်သူနဲ့ခင်ဗျားတို့ကအမြဲတမ်းတတ်ချင်တယ်ဖြတ်ချင်တယ်နော်ရန်ဖြစ်ချင်တယ်ပြည်သူအမြဲတမ်းခင်ဗျားတို့ရန်ရှာတယ်ဒီပွဲဒီခင်ဗျားတို့ရှုံးနေတဲ့ပွဲပါဘလို့မှခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအုပ်စုခေါင်းထောင်လို့မရတဲ့ပွဲဖြစ်တယ်။
ဆက်ပြီးအချိန်ဆွဲပါဆက်ပြီးခင်ဗျားတို့အကြမ်းမဆစ်ကောင်းစီမုတ်ချချရှုံးမှလိမ့်မယ်ဆက်ပြီးအချိန်ဆွဲလေလေခင်ဗျားတို့တွေဒီမြန်မာနိုင်ငံမှာနေစရာမရှိလေလေပဲကျွန်တော်တို့ပြည်သူလူထုကတော့နေ့ရက်တိုင်းအချိန်တိုင်းနေမီတွေကကျဲနေတာနော်နေ့ရက်တိုင်းနေမီတွေကကျဲနေတာဟုတ်ပြီလား